ဖီလိမြေရေဟာဩဂုတ်9ရက်မနက်9နာရီခွဲတိုင်းတာချက်တွေအရဖီလိမြေရဲ့စိုးရိမ်ရေမှတ်1022စင်တီမီတာအထက်1095စင်တီမီတာကိုရောက်ရှိနေတာကြောင့်ဖီလိမြေနယ်အတွင်းနဲ့ဖီလိမြေအောက်ပိုင်းဒေသတွေအတွင်ရေကြီးရေလျှံမှုဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေနဲ့လူမှုကူညီကေဆေးရေးအဖွဲ့တွေထံကသိရပါဗျ။လက်ရှိဖီလိမြေနယ်အတွင်းရေကြီးရေလျှံမှုတွေကြောင့်မြို့ပေါ်ရက်ွက်တွေနဲ့ကျေးရွာတွေကအင်ဂျီ1981လုံးရေဘေးတင်နေပြီးအိမ်နောက်စု1988ဆိုလူရေ1335ရို့ဟာရေဘေးရှောင်စခန်း28ခုမှာယာယီနေထိုင်နေကြရကြောင်းလူမှုကူညီကေဆေးရေးအဖွဲ့ဝင်တဦးကပြောပါရယ်၎င်းကဆက်လက်ပြီးဖီလိမြို့နယ်အတွင်းမှာတချို့ရွာတွေဆိုရွာလုံးကျွရေကြီးနှင်းမြုပ်နေရတွေရှိတယ်တချို့လည်းရေဘေးရှောင်စခန်းကိုမလာနိုင်တာတွေလည်းရှိတယ်တချို့လည်းကူညီကေဆေးရေးတွေသွားလုပ်ဖို့အဆင်မပြေတဲ့ကြီးရွာတွေရှိနေတယ်လက်တလုံးမှာတော့ဖီလိမြို့ဝန်နဲ့ကြီးရွာကြီးတချို့မှာရေဘေးရှောင်စခန်းတွေဖွင့်ပေးထားရတယ်မိုးကလည်းရွာနေတုန်းဖြစ်တယ်လို့တောင်ကျရေကလည်းဆင်းနေတုန်းပဲဒီပုံစံတိုင်းဆိုရင်ရေကြီးရေရှံမှုကပိုများနိုင်တယ်လို့ပြောပါရယ်ရေဘေးရှောင်ပြည်သူတွေအတွက်လက်တလုံးရိတ်ခါကြောက်တွေနဲ့တောက်ရည်တန်းလိုအပ်ချက်တွေရှိနေကြောင်းလည်း၎င်းကဆိုပါရယ်မိုးတန်းထန်စွာရွာသွန်းမှုနဲ့တောင်ကျရေဆင်းနေတာကြောင့်ဘီးလင်းမြေကြီးဟာဩဂုတ်၈ရက်မော်လဲပိုင်းအချိန်ကစတင်ပြီးပြန်လည်မြင့်တက်လာတာကြောင့်ဘီးလင်းမြို့နယ်အတွင်းမှာရှိတဲ့ရွှေရောင်ပြကြီးရွာအနီးနေရာကျုံအိတ်တရာနေရာမဆောတရာနေရာနဲ့ဘီးလင်းမြို့အရက်ချက်ဆက်ယုံလမ်းစုံနေရာရန်ကုန်မော်လမြိုင်ကားလမ်းပေါ်မှာရေကြုံမှုတွေဖြစ်ပွားနေရာဩဂုတ်9ရက်မနက်၈နာရီခန့်ကစတင်ပြီးမော်တော်ယာဉ်တွေသွာလာမှုကိုယာယီပိတ်ထားခဲ့ရကြောင်းဒီအခြေအနေကြောင့်နှစ်ဖက်သွာလာနေတဲ့ရှင်တွေယာနဲ့ချီပိတ်ဆို့နေရလို့သိရပါဗျ။အလားတူဘီးလင်းမြို့အောက်ပိုင်းမှာရှိတဲ့တထုံမြို့နယ်အတွင်းကကြေးရွာတွေအတွင်းမှာလည်းရေကြီးရေလျှံမှုတွေဆက်လက်ဖြစ်ပွားနေကြောင်းဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါဗျ။တထုံမြို့နယ်ဒုံဝန်းကျေးရွာအုပ်စုအတွင်းမှာရှိတဲ့ရွာတွေအကုန်လုံးရေကြီးရေလျှံမှုဖြစ်နေတာဩဂုတ်9ရက်နေ့နဲ့ဆိုရင်10ရက်ပြည့်ပြီးဒုံဝန်းကျေးရွာအတွင်းမှာဆိုရင်လည်းရက်ွက်9နဲ့ရက်ွက်8ကရေနှမြုပ်နေတယ်လို့တထုံမြို့နယ်ဒုံဝန်းကျေးရွာကဒေသခံတဦးကပြောပါရယ်ရေကြီးရေလျှံမှုတွေကြောင့်ရေရင်းရေကန်တွေနှင်းမြုပ်နေတဲ့အတွက်ရေဘေးသင့်ပြည်သူတွေအတွက်လက်တလုံးတောက်ရေတန့်လိုအပ်ချက်တွေရှိနေကြောင်းလည်း၎င်းဒေသခံကဆက်လက်ပြောပါရယ်ဘီးလင်းမြေဟာလာမယ့်12နှစ်ရည်အတွင်း1100ခွနစ်စင်တီမီတာအထိရောက်ရှိနိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါရယ်